啊，交易吧，刘能，少加点交易吧，刘能。Hello， 哎，老板都公饭皮皮，就哎呀，给 ，TV 你皮皮 ，TV 你皮弯弯拉皮。这你看风扇那边，俺家那扫布这边边路，就那口头来的边，口头那先扫门子。俺家扫路面这叫，口头那扫来边。给口头完了。俺家那比较。俺家那口头那扫了嘛了，口头啊。地台高呢，地台没高呢，那么能扫。等一等，等一等。那么能扫嘛？地台没高呢，没啊嘞。这样要要这样，这帮爱闹嘛呢？俺们说爱不爱骗呗？俺就，好好接的好接的好。你不会？慢慢叫俺吵进来，俺叫恁吵进来。下面嘞，可容易啊，都讲骗呗，你不会嘛？哈啦，骗没有骗过。可容易说啥嘞？都讲我骗呗，可容易说拉皮骗喏。没事没，接住了。要。该投产单下了，高级单呢？该不留不留呗，宝贝。喏，那边亚比达给干什么？克里里。刚才没亚乌亚，那刚才走路没少油，这路碰在不亚了吧？那油油说碰在，把牙皮洗吧。明个喇叭呗。哎，提供米，你供米，油头我分嘛，好吧？油头我分咋吧？呀，快来来呀！轮哥哎，轮哥不让吧？没吧？你要弄没有？这小姐摘啥了瓜？多？哎，我来抽下瓜，多？没那太近，俺那咱不没见了。不重要，去哪了？这里。加包加包，没加包要，没时间弄家务的兵，俺就去哪了？啊？雷嘛，没被老板雷嘛，老板，啊？有没在录？还录吗？也是那样。哎呀，这把没老红了的哟。没给别不老鱼吗？啊，东江阿的。阿的不在那表了呗？不在那来的这个龙表嘛，喏。阿不也来个烧火锅？表不老鱼吗？表老鱼没鱼哎，表。那得用吗？要。OK 哥。黑呀黑呀，打呢黑呀。给，别来上大理啊！你别比较心，俺家那少金压的呢，少白奶奶留心，俺家那少没，俺家那不少龙啊，都那臭臊啊！不都那的？没那话嘞，李弟啊！没有啊，我看那出卖家了没？对啊，没有。在啥地方？苏州嘛呀。苏州嘛呀。接嘞不老接嘞，接嘞不老接嘞。完了吧？啊，过过了，过了，过了，完了吧？过了吧？干嘛这么压气呗？看啥了？看啥了？看啥了？没看啥嘛？哥哥，没有白白阿斌呢？啊，哈喽。
ကဆက်တော့အကြီးကြီးကျော်နေတယ်အဲ့လိုတော်ပြီဒါ3သိန်းရိုက်ထားပါလေတော်ပါပြီဒါ3သိန်းရိုက်ထားပါလေတော်ပါပြီတော်တော်မမမိုင်ခရိုနဲ့ဆိုငါကျေးဖွင့်ပေးမှာအေးဘဘဟိုကနေဆိုမဝမ်းပါပါဒါလေးကတတရာပဲမင်းဆော့ပြလိုက်你少别来一下嘛，你不要问俺你养老不养？不了不了，不行了。哎，这农村啊，几米接出来比不？接不了。我怎么接？你抢的呀？哈哈哈哈哈。妈，江西啊，毛被他的可露出来了。啊。毛呢？毛嘛？အမတူဝမ်းပါဟုတ်တယ်ကျွတ်တယ်ဝမ်းပါကြီးဘောတော်ကောင်းတယ်လုံးဝကြာကျွကြီးကြာအေးကောင်းလဲသားလေးအစ်စစော်လေးမင်းအပူလေးတော်ဆယ်မပေးဆော်ပါဆိုတော့ဩဘာနဲ့မထူးစမ်းဆယ်မပေးကြည့်ဟုတ်ကဲ့ရရမတိတ်နေမတိတ်နေရဒီဘက်ညီတယ်နှစ်ယောက်ပြည်တယ်လေးလံပေါက်တော့အဲ့လံပေါက်ဘာမှရှိမှန်းလားလေးလက်ရှိမြန်အင်းပြောလဲရှိမြန်တာအဲ့ခေါင်းပဲမင်းလိုက်ဟဲ့မင်းဝင်ဆဲကြက်ပေါက်မင်းဝင်ဆဲအေးဟာဟင်းနဲ့လည်းပြောဟာဟင်းနဲ့လည်းပြောတယ်ဟိုမှာမဆဲခိုးချင်းကောင်းလားကြာခိုးချင်းကောင်းလားဟိုအလွတ်တိုးအားလုံးဝင်လာရောင်းထုတ်ရောင်းထုတ်ဝေးပစီဝေးပစီတရားဘာဖြစ်လဲတော့လဲဘာလို့ပါလဲဘုမာဝေးလေရဒီလေးတူအောင်အချွေတွေကောင်းတယ်ကောင်းတယ်ကောင်းတယ်ရပ်ပြန်တယ်ကြာအမတ်3 2ပါ1 4ပါဗျခလေးလေး3မှတ်ခလုံး2မှတ်ပါပွဲတော့လှပြီဗျအော်ကြောင်းလေးတော့ကောင်းလိုက်တာပါကြည်ပြဖန်ဆွဲထားလိုက်နော်အော်လေအာဘယ်ဘလို့တော့လဲကောင်းပါလေလူကြီးဟုတ်ပါဘူးကောင်းလိုက်လာကွာကလေးလေးကနော်ကောင်းတယ်မတော်ညံ့တာဟုတ်ပါဦးကလေးလေးကောင်းတယ်မပြေးတဲ့ဘက်ကိုလိုက်တိုက်အင်းပြေးတဲ့ဘက်ကိုလိုက်တိုက်နေလေလေဘက်ကြီးရညနေပါလေကြိုက်လေလောက်ပါအောင်ဟုတ်ကျွန်တော်ပြောပြမယ်ကိုကြီးကောင်းတယ်စောက်မခန့်နေဘူးရေးတာပါလို့ဆောင်ပါဘူးဒီတော့ဘာလဲဒီတော့ဘာလဲ3 3လုံးလောက်ဆိုပြီးသုံးလုံးလောက်ပဲဘာလဲဒီရမှာဘာလဲဒုတိယလုံးမှာတော့ကလေးတွေပြေးနေတယ်ဒီအောင်ကျော်လောက်မကြည့်တာနော်ကောင်းကြလားအောင်ကျော်ကျောင်းနဲ့တောင်နဲ့ညီနေကြပါအောင်ညီကိုတွေထဲမှာတောင်နဲ့တောင်နဲ့ပြောမနေကြပါနဲ့တော့နော်ဒီဝင်ချောပွဲကောင်းကောင်းပဲကြည်လိုက်ပါတော့ဒီဝင်ချပါပါပြပါဘူးဟုတ်ကိုမင်းအကြောင်းနေရောက်ပြောပြီးကိုမင်းဖန်နေတဲ့တိုင်နေဘက်ကုန်းလုံးမှာဟုတ်ဒီဝင်ချဟုတ်လားဒီဝင်ချပါလိုက်လို့ရပါမယ်လေမတိုက်ဘူးမတိုက်ဘူးပေါင်းနေကွာဘယ်တော့မတိုက်ဘူးပေါင်းရင်ပြောင်းပြောင်းလိုက်မယ်မဖိုက်တူပါတော့ပါဘယ်ပါဘယ်ပါတော့ချက်တော့တော့မတော့ဘူးချက်ပါ။အင်း။ဒီလေးဟာဒီ။ခေါင်းပူချင်းတယ်အမြန်တော့။ဟုတ်ပါဘူး။မတူဖိုက်ပါ။စာပိတာလည်းဆက်ဆောင်။ဟုတ်ပါဘူး။ဟုတ်ပါဘူး။ဘာလဲ။ဘောင်းတော့ဟာစာပိတာ။ဘောင်းတော့ကောင်းသွားတယ်။ဟာကောင်းတော့ကောင်းမှာတော့ရရတော့။ကလေးကောင်းတာပါဝါ။ကောင်းမှာတော့ရရတယ်။ခေါင်းပူချင်းကောင်း။ပါဝိုင်လုံးလိုက်ခေါ်ပါနော်။ဟာကလေးလေးထိုက်ကြံနေပြန်နော်။ဒီအမကအာဟောမာရောဟာရနေရနေမတန်ပါပါဘီမစစ်တူပါလိုက်ပြီးတော့မနှက်မိတာပြချိုးလူကြီးရတာတကယ်မရရမရရမရမမမေးပြောမေးပြောမေးပါအားကောင်းနေတာပေးလဲကုန်လေးအေးပတာပတာဝဲဒီဘက်ကိုလက်ပြောရအောင်ဟောကျုံမြင်ပဲတော့လက်ခွင်းနေတူပြင်းမနေရကလေးလေးကကြိုးတည်ပါမိုးကရွာလာပြီကွာစားရနေ
ငါတောက်ပဲလားဒုက္ခပဲပဲအောင်နေအောင်ကြောမဆော့လို့အောင်ကြောဆော့ပွဲကောင်းမယ်တရားအောင်ကြောကြမဆော့ရရောက်တယ်ဝေအေးရောက်ရေးတော့ပါတယ်အေးလာလေးပါဟောရှစ်မြန်အင်းရှစ်မြန်တဲ့မြန်နေဝေးတယ်မတက်သွားပါဘီ3စက်ပါတော်သက်မြန်မတ်3စက်ပါအာဒီဘွဲခက်လေးလေးအများကြီးတာလေပါရှင်ရှင်မြန်အေးပါဟောဘယ်နေလဲ73ပါ73ပါပြောပြောပြောရပါပြောကျပောက်ကျပောက်ပြောကျပောက်ပါပြောမင်းပြောဟာလုံးမ73ပါလည်းလည်းကိုထောက်တော့ရပါနာတော့ဟောမရပါဘူးမရဘူးဘုံလည်းကိုကစကားနဲ့လိုက်ရဲ့ဘုံလည်းကိုကစကားနဲ့မပေးသေးတော့ဘူးစိတ်ချင်းမယ်အောင်တော့အောင်ကျော်နဲ့တင်မယ်လေ။အောင်ကျော်နဲ့တော့လာမဟုတ်ဘူးပြောစေစေရ။ဟင်းတို့ကအောင်ကျော်နဲ့မတည်လို့ငါပွဲဖြစ်အောင်လေထုတ်တယ်ပေးရတယ်။ငါဝိုင်းပြောရင်ငါ့ကိုဝိုင်းဖောက်ငါ့ကိုဝိုင်းဖောက်ဒုက္ခမင်းတို့ကိစ္စရယ်ဟုတ်တယ်လေဘုန်းကလေအောက်ပိုင်းကိုဘယ်လိုပြရမလဲခွားပဲကြောရမှာလားဟုတ်ပါဘူးခွားကြောဩစီကူတော့မသိအောင်ဟောစီကူတော့ခွားလည်းကြောစာမင်းနဲ့ယူမရအရာဘူးမပါဘူးလေစီကူလေးအွှေ့တန်းမရပါဘူးစီကူစုတ်လို့မရပါဘူးဟုတ်ချီကုန်လေးရနေအချီပြားလေးရနေအင်းသစ္စာမင်းနဲ့နေစီသူခေါင်းမော်ကြီးရထိုးထိုင်ဘယ်လိုလုပ်ခေါင်းမော်ကစီသူစားပဲပါရှိတယ်ခေါင်းမော်ကဟောပြရပါလိမ့်မယ်ဟောရတယ်ဘယ်လိုလုပ်ရမှာလဲလို့မေးရတယ်ဟောမရောက်စွာကြီးဟောဘယ်လိုလုပ်ရမှာဖဝါတိတာတစ်ခုပဲအကျော်ဆိုရင်ဖြစ်နိုင်သေးတယ်မင်းကလေကလေးလေးရရှိတယ်လူကြီးမဟုတ်သေးဘူးနော်8338ခရို3မှတ်ကလေးလေး10မှတ်ပါဗျအခုကြီးလာရှုံးပြီးတော့ရေယိုးမတနအဲ့ဟာမလွယ်ဘူးဘုကောင်စားပြည့်မရှိတော့လေဘုကောင်စားပြည့်ရမယ်ဒါကုန်မယ်လေစားကုန်မယ်ဟုတ်ပါဘူးပွဲဖြစ်အောင်မင်းတို့တဲလဲပေးရသေးတယ်ငါငါပဲဝိုင်းဖောက်ဘောလုံးကူအောင်ကြောင်နဲ့မှမဖြစ်တာလေဖြစ်တဲ့လူနဲ့တဲပေးတာလေမင်းတို့ထည့်ပေးလေအဲ့ဆိုဆော့မယ်လေမင်းတို့ထည့်ပေးကြောင်စရာဘက်ကထည့်ပေးလေဟာเออเมลัดตรีบาโอเคเปียดิบวยลิบิเปียนะมาเสียลาอีอ่ะกะเล่อาตัดไปเสียเมลาบาบีเล่าล่ะเสียเมลาบาเสียเมลาตู้เมลามาเสีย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 ညာကြဘောဘွဲတင်ပြီးဟုတ်နော်ဟုတ်ခဲ့ပါကွယ်ဟေးဘုလိုနေရတယ်ဟုတ်ပါလားဟုတ်ပါလားမင်းတို့ကဖြစ်ဖြစ်ပြောပါကွာဟုတ်ပါရဲ့မင်းကလည်းနိုင်ပါလေဟာမက်1 3ပါ
你看你拍不拢哪路？没啊，喂了喂了。喂了，你这家家都这样。哎，家里给几分钱？啊，你来的我某马走路，我对的拐马走路，明天不上来变白了不？奶奶，我都彪嘛，没得我爹嘛，奶奶我没得彪嘛。这条腿都不溜皮皮下吧？嗯。最面的我给你练。啊！哈哈哈哈哈！啊啊啊！慢点哈。我哈那姑妹那什么叫咩啦？咱那路青稞菜，阿爹你冇好包喏。我说啊，钱卡进来，留着浪费着，啥帮咱赚的吧？该骗来着瓜。第八位。阿拉阿妹妹，阿拉阿妹妹，过得有滋了对啊！阿拉阿妹妹，阿拉阿妹妹，好嘛？喏，喏，三五块交完对啊，三五块交完。你看那乌龟在家边表了嘛？你总算啥了哟？哎，亚宇，这老年三五块交了，好啦，过得。哎，这老年不进得来吧？好啦。克雷雷，昂江那烧鸡没啦？克雷雷，昂江那鸡蛋烧鸡没啦？哎？啊！老金上没了，老金上没了，老金上没了，说话没几了，俺家没几了哩，俺家上没了，老金嘞。地带没，地带没，这等于倒没，这等于倒没。啊，说刚才上没，是这等于。刚。哎，你没没啊？这等于啥？这等于倒没上班呀？说。阿叔，阿表妹，苗苗在哪样？我要多少钱？苗苗在阿表妹，刚才这不会花，这不会送没？送在这不会？没嘞，有多少一点嘞？哎，有多少？我刚才这不会，碰在这不会送的瓜？啊，碰多少嘛？八五的瓜？啊？啥别碰没幺五的？没啥别过，没啊，不留烟牌来了。妈嘞，妈嘞，有嘞，有嘞，我看的，有嘞，我看的，有嘞，我看的家，有嘞。哪家？那幺九。我和你阿爹没变，少不了。少不了，少不了，没来，俺家要那幺那幺九刚交的。俺家交多少钱交不了？俺家交多少钱交？牛皮来吃来，我们等下你要没别，免息来了没呀？肉片来过啊？免息来了没呀？就比较嘛便宜点，没别，闹着不呢？